ဒီမှာကျွန်တော်နည်းနည်းပြောနေတာဒါပေါ့အဲ့တော့နည်းနည်းလေးပြီးတော့ပြောစရာလေးရှိတယ်အဲ့တော့ front end web development ရှိတယ် back end ရှိမယ် mobile development အဲ့တော့ front end မှာဆိုဒါတွေပေါ့နော်ကျွန်တော်ဒီမှာတော့ဟိုတိတ်အများကြီးပြောစရာမရှိဘူးကျွန်တော်မသိတာလည်းအများကြီးရှိနေတယ်နော်အဲ့တော့ဒီမှာ back end မှာဆိုကျွန်တော်ကြည့်တယ်မှာဆိုရင်နော် Python ပါတယ် Go ပါတယ်နော် mobile development ဆိုလို့ရှိရင် Python နဲ့ရေးလို့ရတာပဲလေနော် Python နဲ့တူရေးလို့ရတာပဲဒါပေမဲ့ Python ကနာမည်မကြီးပြန်ဘာနာမည်ကြီးရွာ Swiss ကနာမည်ကြီးတယ်ဒီထဲမှာဆိုလို့ရှိရင်နော် Python နဲ့ mobile development လုံးဝလုပ်လို့ရတယ်အဲ game development မှာ Python လုပ်လို့ရတယ်ပါ by game ဆိုမှကျွန်တော်ရှိပါတယ်နော် by game ဆိုမှကျွန်တော် library ရှိမှာ game development ဒါပေမဲ့နော်ဟိုဒါပေမဲ့ပေါ့နော်အဲ့တော့ desktop application မှာကျွန်တော်ကြည့်မယ် Python ပါတယ် Go ပါတယ် system programming မှာ Python လုပ်လို့ရပါတယ်ဗျာဒါပေမဲ့ Go ပါတယ်အဲ့တော့ဒီမှာအဓိကပြောချင်တဲ့ point ကကျွန်တော်ဘာကိုပြောချင်လဲဆိုလို့ရှိရင်ကျွန်တော် Python ဒီ general purpose ဖြစ်တယ်လို့ကျွန်တော်ပြောခဲ့တယ်ဒါပေမဲ့အားလုံးပြီးပြည့်စုံတာမဟုတ်ပါဘူးအားလုံးပြီးပြည့်စုံတဲ့ programming ဆိုတာမရှိဘူးအဲ့တော့ 2D ဘယ်ဟာအားတာလဲပြောရင် back end မှာ Python တကယ်အားတာပါတယ် Python အားပါ desktop application မှာလည်း Python အားတာပါတယ်ဆိုတော့ဒီနှစ်ချက်တွေသူ့ရဲ့အားတာချက်ဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီပေါ့နော် Odoo ဆိုတာတခုရှိတယ်ကျွန်တော်တို့ business လုပ်ငန်းမှာ business programming လောကမှာဆိုလို့ရှိတယ် Odoo တွေတအားကောင်းတယ်တူလည်းပဲပါတယ်ဆိုလို့ရှိရင် Python နဲ့ရေးလို့ရတယ်အဲ့မှာလည်းပဲတိုးတက်လာတာနော်ဆိုတော့ဒီမှာတော့ business programming language တော့မပါလာဘူးဒီထဲမှာနော်အဲ့ဒါဆိုလို့ရှိရင်လည်းပဲကျွန်တော်တို့ Python နဲ့ရေးပါတယ်ဒါလည်း Python တအားကောင်းပါတယ်နော်အဲ့တော့ကျွန်တော်နည်းလေးဒီမှာနည်းနည်းပြန်ပြီးပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပြောချင်တာ front end language JavaScript တကယ်ကောင်းတယ်ကြည့်လိုက်မယ်ဆို JavaScript ဒီအားသာချက်တွေအများကြီးရှိနေတယ်ကြည့်လိုက် mobile သွားမှာလား back end သွားမှာလားအမှန် back end မှာတော့ JavaScript နဲ့ Java ပိုကောင်းပါလိမ့်မယ်ကျွန်တော်သိသလောက်တော့နော် Java ပိုကောင်းပါလိမ့်မယ်နော် front end မှာဆိုလို့ရှိရင် JavaScript ပိုကောင်းတယ်အဲ့မှာတစ်ချက်ဘာပြောချင်လဲဆိုခဏတော့ Google က develop လုပ်ထားတဲ့ programming language တခုရှိတယ်လို့ပြောခဲ့တယ်အဲ့ဒါတွေဘာလဲဆိုလို့ရှိရင် Go programming language ပါ Golang လို့ခေါ်ပါတယ်နော် Google က develop လုပ်တာ Google ကိုယ်တိုင်က develop လုပ်ထားလိုက်တာအဲ့တော့ Google က background ပေးထားတဲ့ programming language တအားနာမည်ကြီးတော့ back end မှာလည်းနာမည်ကြီးတယ် desktop application မှာလည်းနာမည်ကြီးတယ် system programming မှာလည်းနာမည်ကြီးပဲဒါပေမဲ့ကျွန်တော်မလေ့လာဘူးပါဘူးကျွန်တော်တောင်ကြီးမြောက်ကြီးတော့နည်းနည်းကြည့်လိုက်မိတယ်နော်ဒီ Go ဆိုတဲ့ Golang လို့လည်းခေါ်တယ် Go programming language နောက်ပိုင်းနာမည်ကြီးတာပါလိမ့်မယ်သိချပါတယ်နော်ဆိုတော့ဒါတွေရှိပါအဲ့တော့ပြောချင်တာဒီ programming language တစ်ခုတည်း general purpose သုံးလို့ရတာမှန်တယ်ဒါပေမဲ့သူ့ရဲ့အဓိကအသုံးချတာကဘာတွေလဲဆိုတော့ကျွန်တော်နည်းမှသိဖို့လိုတယ်အဲ့ဒါမှကိုဘယ်ကိုလေ့လာချင်တယ်ဘယ်သွားမလဲဆိုတာကိုဆုံးဖြတ်ချက်လို့ရတာပေါ့နော်